ဟုတ်ပြီကျွန်တော်တို့ဒီလောကမှာအားလုံးကအပြစ်သားဖြစ်ရတဲ့အကြောင်းရဲ့အပြစ်အကြောင်းတရားကိုလေ့လာတဲ့အခါမှာကျွန်တော်တို့စိတ်ထဲမှာပေါ်လာတဲ့မိခွန်းတစ်ခုကပါလဲဆိုတော့ဖယားသခင်ကအာဒံနဲ့အေဝါဒီကောင်းမကောင်းသိကြွန်းတတ်သောအပင်ရဲ့အသေးကိုစားမယ်ဆိုတာကြိုမသိထားဘူးလားကျွန်တော်ပြောမယ်ကြိုသိထားတယ်သူတို့အပြစ်ထဲကြရောက်သွားတဲ့အခါမှာဖယားသခင်လုံးဝမအားအောင်ခဲ့ဘူးဒါပေမဲ့ကြူသိထားယုံတက်တက်မဟုတ်ပဲနဲ့အဲ့ဒီအပိထဲကိုကြသွားတဲ့လူကိုဘယ်လိုပြန်ကယ်တင်ရမလဲဆိုတာကပါမဆမီကတဲ့ကဖယားသခင်ကစီရင်နဲ့ပေးတာဖြစ်တယ်အဲ့ဒါကိုရှင်ပေါလုကဘယ်လိုဖော်ပြထားတယ်လဲဆိုတော့တိကောအခန်းကြီး1အငယ်9ဤကပါမတိမရှိမီငါတို့ဤဘုံအတရီဖြစ်စေခြင်းကဖယားသခင်စီရင်တော်မူသောပညာနဲ့နဲ့တော့အရာ၌ဝိတ်ထားတော့ဖရာသခင်ဉာဏ်တော်ဖြစ်တယ်လို့ပြောထားတယ်။ဒါကြောင့်ကပါမတိမရှိမိကြတဲ့ကကျွန်တော်တို့ခရစ်တော်အထင်း၌အပိတအားလုံးကိုယူနှုတ်နဲ့ပြီးပြီ။အဖက်အခန်းကြီး1အငယ်၄ကိုကြည့်တဲ့အခါမှာဤကပါမတိမရှိမိငါတို့ဒီခရစ်တော်၌ယူကောက်တော်မူသည်နဲ့အငီးတဲ့။ဒီကပါမတိမရှိမိဆိုတာကအာသာနဲ့အဝတ်လည်းမဖန်ဆင်းသေးဘူး။ဧဒင်ဥယျာဉ်လည်းမရှိသေးဘူး။哦လူတွေလည်းအပြစ်သေးကိုမကြသေးဘူးကဘာကိုမဖန်ဆင်းခင်ကတည်းကအပြစ်စတာအပြစ်ရှိတော်သူများအလုံးကိုခရစ်တော်အထင်း၌ရွေးနှုတ်နဲ့ပေးတာဖြစ်တယ်တဲ့တစ်ပေအခန်းကြီးတစ်အငယ်24ကိုကြည့်တဲ့အခါမှာထိုခရစ်တော်ကဤကဘာမတိမရှိမီခတ်ထားတော်မူခြင်းကိုခံနေသည်ဖြစ်၍တဲ့ကယ်တင်ခြင်းတရားနဲ့ပတ်သက်ပြီးမှဖယားသခင်ခမဲတော်သားတော်တန်ရှင်တော်ဝိညာဉ်တော်သုံးပါဖယားသခင်ဒီကကျူတင်ပြီးမှဆွေးနွေးခန့်နှံ့ပေးတာယေရှုသားတော်ကကယ်တင်ရမယ်ဆိုတဲ့အရာကိုလူကိုမဖန်ဆင်းခင်ကတည်းကခတ်အပ်ပြတာဖြစ်တယ်။ဒါကြောင့်ဒီလောကမှာအပြစ်တရားဝင်မယ်ဆိုတာဖယားသခင်ကသိတယ်။ဒါပေမဲ့အဲ့ဒီအပြစ်တရားတွေကိုကြားသွားတဲ့လူဒီအားလုံးကိုတော့ခရစ်တော်အပြင်ပြန်လဲရွေးနောက်ကယ်တင်မယ်ဆိုတာလေကပါမတိမရှိမီကလေးကရွေးနှုတ်ထားနဲ့ပေးတာဖြစ်တယ်။ဒါကြောင့်ဒီနေ့ကျွန်တော်တို့ခရစ်တော်ယေရှုဖခင်ကယ်တင်ခြင်းဖခင်သခင်နဲ့ပြန်လဲဆက်နွယ်ခြင်းဒီတားတော်ယေရှုခရစ်တော်ကသာလင်ပေးနိုင်တော့ကယ်တင်ခြင်းဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ကပါမတိမရှိမီသူ့ကိုအထာပေးတာဖြစ်တယ်။လူတချို့ကခရစ်တော်မပါရင်လဲငါလူကောင်းဖြစ်နိုင်တယ်လို့ပြောကောင်းပြောလိုက်မယ်။ငါလူကောင်းဖြစ်ဖို့ကျွန်တော်ပြောတာမဟုတ်ဘူး။လူတချို့ကအယက်မတော့တဲ့အတွက်ကြောင့် born again ဖြစ်တယ်လေ။ born again ဖြစ်လို့အယက်တော့မတော့နဲ့မဆိုင်ပါဘူး။အယက်ကယောဂနဲ့မတဲ့လို့လည်းမတော့တဲ့လူလည်းရှိပါတယ်။ဒါတွေကတော့မိုင်းတာလေးဖြစ်တယ်။ကျွန်တော်ပြောချင်တာကအရာကပါလဲဆိုတော့စာတန်ဒါကနေစာတန်မိသားစုဝင်ကနေဖယားသခင်မိသားစုဝင်ဖယားသခင်သားသမီးဖြစ်လာနိုင်ဖို့အတွက်ခရစ်တော်ယေရှုတပါးကိုပဲဖယားသခင်အခတ်အထားတဲ့အတွက်ကြောင့်ကျွန်တော်တို့ဒီလောကမှာကယ်တင်သောအရှင်ဆိုတာယေရှုတပါးပဲဖြစ်ပါတယ်ဒီနေ့ကျွန်တော်တို့အပြစ်မဝင်ရောက်ခင်ကတည်းကယေရှုကိုခန့်နာတာပေးတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကယ်တင်ခြင်းကိုပေးပိုင်သောအရှင်ကယ်တင်ခြင်းဝမ်းမြောက်ခြင်းကိုကျွန်တော်တို့ရရှိနိုင်ဖို့အတွက်ခရစ်တော်၌ပဲရှိတယ်။ကဘာမတိမရှိမီလူတွေလည်းမဖန်ဆင်းသေးဘူး။အဲ့ဒီအချိန်ကလေးကယေရှုကိုတားတော်ကိုခရစ်တော်ကိုခတ်အပ်ပြီးသားဖြစ်တဲ့သောကြောင့်ဒီနေ့မိတ်ဆွေကယ်တင်ခြင်းစိတ်ချမှုရရှိခြင်းနဲ့အပြစ်တရားကနေလွတ်ခြင်းတဲ့ဆိုရင်တခုပဲရှိတယ်ယေရှုကိုယုံကြည်လက်ခံပါအားလုံးကိုဖျားရှင်တို့ကောင်းချီးချပေးပါစေ။